ဲ့သို့ဘုရားတရားတန်ခါယရဏမြတ်သုံးပါးတို့အားတရားယူကျလက်ဆုံးမှုမူ၍ရှိခိုးပူဇော်ဘုမြတ်မန္လေးရောက်ရောလိုက်ကြသောပူဇွန်တသက္ကိစ္စကုသကံစေတနာတို့ကြောင့်စေကံအလူရှင်များနေတကွကြွားရောက်တရားနာကြကုန်သောအလူရှင်မိသားစုပေါင်းတို့သည်ယနေ့မှစ၍နိမ့်မှန်မျက်မှောက်ပြုနိုင်သည့်တိုင်ဘဝတိုင်းဘဝတိုင်း၌ကြောင်းကြခတ်သိမ်းဆိုရင်ခတ်သိမ်းဘေးရန်ခတ်သိမ်းအန္တရာယ်ခတ်သိမ်းသောကခတ်သိမ်းချုပ်ပြောင်းနေ၍မိမိတို့လူရှိရမြတ်မြတ်နုဝတ်သောလောကီချမ်းသာလောကီချမ်းသာလောကီပညာလောကီယရဏတို့နှင့်ပြည့်ပြည့်ဝဝခံစားနိုင်ကြပြီးအသင်္ကရတနိဗ္ဗာန်ရှိပြီများသို့လွယ်ကူသောကျင့်လင်းမြန်သောဉာဏ်တို့ဖြင့်မြင့်မောက်ပြုလည်နိုင်ကြသည်ဖြစ်စေ။မဟံဗန္တိတိတရဏိနတဟယင်စသီလံธรรมัญญาสามิอนุกังกัตตวาทีลันติฐนิพพานิทุติยํปิตติยํปิอหํปันติติตระณิฏฐะตหะยินสะทีลันธรรมัญญาสามิอนุกังกัตตวาทีลันติฐนิพพานิယမံဝရာမိတံဝရိထနမောတတဗုဒ္ဓဘဂဝါတော်ရဟတော်သမ္မာသမ္ဗုဒ္ဓသာဘဂဝါတော်ဘဂဝါတော်ဘုံတော်6စုံတကောကုံဖြင့်ပြည့်စုံတော်မူထသောအရဟတော်လူမင်းနမင်းယမမင်းတို့ဤပူဇော်ထူးကိုခိုင်တော်မူတိုက်သောသမ္မာသမ္ဗုဒ္ဓောသစ္စာလေးယတရားမြတ်ကိုပိုင်းခြားထင်ထင်သိမြင်တော်မူတာသောမြတ်စွာဘုရားအားမံဘုရားတပည့်တော်တို့သည်နမိနမာမိလက်ဆေဘုရားထိတ်မှမိုး၍ရှိခိုးပါ၏ဘုရားဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဘုရားမြတ်စွာဘုရားကိုဓမ္မတရားတော်မြတ်ပေါင်းကိုသံဃံသံဃာတော်မြတ်ပေါင်းကိုတရဏံကိုကိုရာဟု၍ကိသာမိမိဝဲစီကပ္ပာဤဒုတိယမိဗုဒ္ဓံတရဏံကိသာမိဒုတိယမိဓမ္မတရဏံကိသာမိဒုတိယမိသံဃံတရဏံကိသာမိဒုတိယံပြီနှစ်ကြိမ်မြောက်ဗုဒ္ဓံမြတ်စွာဘုရားကိုဓမ္မံတရားတော်မြတ်ပေါင်းကိုသံဃံသံဃာတော်မြတ်ပေါင်းကိုတရဏံကိုကိုရာဟု၍ကိသာမိမိဝဲစီကပ္ပာဤတတိယမိဗုဒ္ဓံတရဏံကိသာမိတတိယမိဓမ္မံတရဏံကိသာမိတတိယမိသံဃံတရဏံကိသာမိတတိယံပြီသုံးကြိမ်မြောက်ဘုရားမြတ်စွာဘုရားကိုဓမ္မံတရားတော်မြတ်ပေါင်းကိုသံဃံသံဃာတော်မြတ်ပေါင်းကိုတရဏံကိုကိုရာဟု၍ကိသာမိမိဝဲစီကပ္ပာဤတိတရဏကေနံပရိဘုံနံပါဏာတိပါဒာဝိရာမဏိသိက္ခာပရံသမာရိယာမိဘုရားတပည့်တော်တို့သည်
သူတစ်ပါးတည်းကိုတတ်ခြင်းမှာရှောင်ခြင်းအဖြစ်သောသိခာပုဂ္ဂိုလ်သမာဓိယာမိကောင်းစွာစောက်တည်ပါ၏အဒိဏဒါနာဝိရာမိသိခာဗရန္တမာရိယာမိဘုရားတပည့်တော်တို့သည်သူတစ်ပါးပစ္စည်းအားပိုင်းရှင်းမသိပဲခိုးယူခြင်းမှာရှောင်ခြင်းအားဖြစ်သောသိခာပုဂ္ဂိုလ်တမာရိယာမိကောင်းစွာစောက်တည်ပါ၏ကာမိတုမိစ္ဆာသာရာဝိရာမိသိခာဗရန္တမာရိယာမိဘုရားတပည့်တော်တို့သည်ကာမပိုင်းပြမခြင်းမှာရှောင်ခြင်းအားဖြစ်သောသိခာပုဂ္ဂိုလ်တမာရိယာမိကောင်းစွာစောက်တည်ပါ၏ဘုသာဝါရဝိရာမိသိခာဗရန္တမာရိယာမိတရားတပည့်တော်တို့သည်သူတစ်ပါးအားလိမ့်လေပြောဆိုခြင်းမှရှောင်ခြင်းအားဖြစ်သောသိခာပုဂ္ဂိုလ်သမာဓိယာမိကောင်းစွာစောက်တည်ပါ၏ဘုရားမိရယမစ္စပမာဒဌာနာဝိရာမိသိခာဗရန္တမာရိယာမိဘုရားတပည့်တော်တို့သည်တည်တည့်ရသောစားခြင်းမှာရှောင်ခြင်းအားဖြစ်သောသိခာပုဂ္ဂိုလ်နမာတိယာမိကောင်းစွာစောက်တည်ပါ၏ဣမာနိတိတရဏီနာပြည့်စင်ကအိစကုထုဓမ္မသီလံသာရကံကတ္တဝဓမ္မအပမာဒီနာတမ္မာဒီသာထောင်သော59ခုနှစ်တပေါင်းလာသော10ရက်နေ့24ရက်နှစ်လ2018စနေနေ့ကနေ9နာရီတက္ကပ32သိန်းဘုမတနာဓမ္မဤသာမဏိတိုင်းဒီတိုင်းကြီးစင်ကင်မြို့နယ်ဆေရအုပ်စုမင်းလာကြီးကမှတက္ကပ32အတွင်းရှိတရားဝင်ကြတဲ့ယောဂီပေါင်းသူတော်ကောင်းတို့မကြမ်းမမှဖြစ်တဲ့ခါမှာစီကုသနိုင်ရန်အတွက်ထောက်ပံ့ဖြစ်စေခြင်းစေကံဆောက်တူခြင်းဒီစကြခန္ဓာဘုမန္တလေးမြို့မှာတော့ဒါနနဲ့ပတ်သက်တာတော့ဆရာတော်တော်တော်များများလေးဟောထားပြီးအဲ့တော့ဒီရေစကြပွဲမှာတော့ဒါနကိုတော့အနည်းငယ်တော့ဟောမယ်ကျန်တာကတော့ဘာဝနာပိုင်းကိုပဲဦးစင်းကဦးစားပြီးဟောပါမယ်ကျောင်းသင်္ကန်းဆွမ်းစေးဆိုတဲ့၄ပါးသောပစ္စယနုဟမဆေးလူတန်းချင်းတရားဝင်တဲ့ယောဂီပေါင်းတို့တရားဆက်ကျင့်နိုင်ဖို့ဆိုတာကျမ်းပါရင်မကောင်းရင်မကျင့်နိုင်အဲ့တော့ဦးဇင်းတို့လည်းဒီရိတ်တာဖွင့်ခံစားဆိုတော့စီကံရည်လို့တတ်တတ်မမရှိတဲ့အခါကျတော့ဒီလိုပဲအောက်ထပ်မှာစီကံနဲ့ယာယီပေါ့လေဖွဲ့ပြီးတော့စီကံလောက်အဲ့ဒီနေရာမှာသီလရှင်တွေယဟန်တွေလူတွေအမျိုးသားတွေအမျိုးသမီးတွေရောထွေးနေရတော့အဦးစင်းတို့လည်းမတတ်တာတော့ဒီလိုပဲနိုင်သလောက်နဲ့နေရတာပေါ့အခုအလှရှင်ဖြစ်တဲ့ဥက္ကမဝင်းဒေါ်မိုးစန္ဒသာဒေါက်တာဦးရှိန်ထက်အောင်ရှိန်ထက်အောင်သမီးမအင်္ဒရာမြောက်ကုံသမီးမအင်္ဒရာမြောက်ကုံတို့မိသားစုတရားလာကျင့်တဲ့အခါကျတော့ဒီရေးသားမှာစေကန်းလူနေတာကိုသူတို့တွေ့နော်ตาဖြစ်သူကလည်းဆရာဝန်ဖြစ်တော့ကျမ်းမာကြီးကဏ္ဍကြီးတဲ့အခါကျတော့သူတို့ကိုယ်တိုင်လည်းကျင့်တော့ကျမ်းမာကြီးချို့တွေ့လာလို့ရှင်တရားကျင့်ဖို့ခက်ခဲရှိတယ်အဲ့တော့စေကန်းလူမဲဆိုပြီးတော့မိသားစုဆုံးဖြတ်ပြီးတော့အဲ့ဒါလှူကြဥပမာပြရမယ်ဆိုရင်တော့ဇပွဲတစ်လုံးက6-4ချောင်းနဲ့တဲမှညင်သက်တယ်
အဲ့ဒီထဲက6လောက်တချောင်းမရှိဘူးဆိုရင်တော့အဲ့ဒီဘွေးကမငြိမ်တော့အခုလည်းဒီလိုပဲတဲ့တရားကျင့်တဲ့ယောဂီတွေဦးဇင်းတို့တရားပြတဲ့ဘက်ကအလုရှင်ရဝေယဝစ္စခုနလိုကျမ်းမာရေးဆောက်ရှောက်ဖို့အဲ့ဒီလေးချက်မငြိမ်လို့ရှိရင်ဦးဇင်းတို့တရားပွဲအောင်မြအောင်ပြလို့မရဘူးဦးဇင်းအခက်ခဲတွေဟာကိုတွေ့ကြုံလာတာဦးဇင်းအောင်လာမှာရိတ်တာစခွင်းတော့မြေကြီးဖျားခင်းပြရတာထယံကတက်ကေမိုးနဲ့ဆိုတော့ဓမ္မယုံနောက်မှအဲ့လိုလေးပြဆောက်ရတယ်ဆိုတော့စေကံမရှိအဲရေကြုံလာပြီဆိုဖျားပြီဆိုရွာတဲ့စေကံသွားဖို့ဒီစေကံမပွေသေးလို့ဟိုဘက်စေကံပို့အဲ့လိုနဲ့ဟိုစေကံပို့ပြန်တော့လဲဆံဝန်ကမဖွင့်သေးလို့စောက်အဲ့တော့ယောဂီကအဲ့ဒါယောဂတဏ္ဍနဲ့နေရအဋ္ဌံသမ္မချက်တွေပြည့်ဟောပြည့်ပေါ့အဋ္ဌံရင်တွေပြည့်တို့ကြတယောက်ကဖြစ်ပြန်တယောက်ကပို့နေအဲ့ဒါနဲ့စေကံပို့တာနဲ့စေကံဖွင့်ချိန်နဲ့အဲ့ဒါနဲ့ကိုကြိုက်အောင်လုပ်နေရတာနဲ့တရားယောဂီတွေတရားကျင့်ဖို့အခက်အခဲတွေအများကြီးတွေ့လာဒါပေမဲ့ဥစဉ်တို့ကလည်းမတတ်နိုင်ဘူးမတတ်နိုင်တော့ဒီလိုပဲဖြစ်သလိုပဲကာတာပေါ့အခုတော့စေကံတတ်တတ်မှတိလရှင်နဲ့အမျိုးသမီးယောဂီရဒီဘက်တချမ်းအမျိုးသားနဲ့ရဟန်းကဟိုဘက်တချမ်းစေကံကြကြနာနာပစ္စည်းပစ္စည်းအနာနေတာနဲ့မိုးလုံးလေးလုံးနဲ့အဲ့ဒီလိုမြင်ရတွေ့ရတော့ဟိုရန်ကုန်မှာစေကံမရှိသေးရန်ကုန်ကစေကံနဲ့ကွန်ပျူတာကံနဲ့တွဲလိုက်တာအခုတော့အဲ့ဒါကိုပြန်ဖြည့်ရှင်းရမယ်ဆိုပြီးတော့စေကံအခုမှဆော့ဆော့ရမယ်ဆိုရန်ကုန်ကဥပဒါကဖို့ဒီလာတော့စေကံမြင်သွားပြီသူတို့ကသဘောတူကြအဲ့တော့ရန်ကုန်မှာဒီစေကံနမူနာပုံစံယူပြီးတော့ရန်ကုန်မှာပြန်ဆော့အဲ့တော့အလူရှင်တွေကဘာအကျိုးရမှာလဲတဲ့ကျမ်းမာကြီးမကောင်းလို့ရှိရင်ကျင့်တဲ့ယောဂီကမတရားဖို့တရားမရနိုင်တော့ဘူးမတရားဖို့တရားရအောင်မကျင့်နိုင်တော့နော်ကုသိုလ်တရားတွေဆုပ်ယုပ်တယ်အခုတော့နီနီနာနာလေးပဲဆရာဝန်ကလည်းအစင်းသင်းဆေးကန်းကလည်းအစင်းသင်းဆေးကလည်းအစင်းသင်းဖြစ်နေတော့တက်တောင်တက်တာနဲ့ပဲစည်းကံသွားမယ်ဆရာဝန်ကအစင်းသင်းကုမယ်ကြာကြာနာနာဟိုတည်တည်တတ်တတ်နဲ့နေရထိုင်ရကုရတော့တကယ်စည်းကံလို့ကုရတော့ဆရာဝန်လည်းစိတ်ချမ်းသာတယ်ယောဂီတွေလည်းစိတ်ချမ်းသာတယ်အဲ့တော့ကျမ်းပါကြီးကောင်းတော့တရားဆက်ကျင်တယ်တရားဆက်ကျင်တော့ပါရမီကုသိုလ်တရားတွေအများကြီးရအဲ့တော့တရားကျင့်တဲ့ယောဂီစည်းကံအလှရှင်ဖြစ်တဲ့မိသားစုဥက္ကမဝန်တို့ဒေါ်မိုးစန္ဒာတို့ဒေါက်တာရှင်းထက်အောင်တို့သမီးမိုင်းတော်ကုံတို့ရဲ့မိသားစုဟာတစိမ့်တဲ့တဝမ်းနဲ့တစေတနာနဲ့တူတယ်တရာလည်းကြည်ပြူကြတော့ကံတူကြတယ်လို့ခေါ်ပါတယ်အဲ့ဒီပြုတဲ့ကံကဘာကံနေလဲဆိုလို့ရှိရင်မတရားဖို့တရားရအောင်အားထုတ်ကြိုးပမ်းမဲ့သူတော်ကောင်းတွေတက်တောင့်တက်တာကြမ်းကြမ်းမာမာချမ်းချမ်းသာသာကိုရောစိတ်ကောချမ်းသာစွာနဲ့တရားအားထုတ်နိုင်တဲ့အကြောင်းပြုတဲ့သင်္ခါရဆိုတဲ့ပရိစ္ဆတရားဒါပရိစ္ဆတရားလို့ခေါ်တယ်သမုပ္ပါတရားကဘာလဲပရိစ္ဆတရားကတော့တရားကျင့်တဲ့ယောဂီကျမ်းမာချမ်းသာစွာတရားအထုတ်နိုင်ဖို့အထောက်ပံ့ပြုတဲ့ပရိစ္ဆအဲ့ဒီပရိစ္ဆကသံဥပ္ပါဒထိုပရိစ္ဆအကြောင်းတရားနဲ့တူတဲ့အကျိုးပေးမယ်တရားကျင့်တဲ့ယောဂီကမေတ္တရားဖို့တရားလိုချင်လို့အထုတ်တယ်ဆိုတော့ထိုပုဂ္ဂိုလ်ဒီမတရားဖို့တရားရတဲ့ကုသိုလ်ဟာစေကံအလုရှင်တွေကလည်းသူတို့ရဲ့ရတဲ့ပုံမှာရှေရခွဲရပြီးသားပါပဲဆိုလိုတာကတော့လေသမားတယောက်ကနွားရှိတယ်လေရှိတယ်ပတ်စံမရှိဘူးအဲတော့ငွေရင်းနဲ့ရှိတဲ့လူနဲ့တယောက်တော့ဝဲဆိုပြီးတော့အလုလုကြတော့ငွေရင်းတဲ့လူကလူတဲ့ငွေထုတ်ပေးလိုက်တာလေသမားကသူ့ဘာသူစိုက်ပြုထုံရဲ့ရိတ်သိမ်းပြီးတဲ့ခါကျတော့အကျိုးမြတ်ခွဲလိုက်တဲ့အခါကျတော့စပားအတင်း90မြတ်တယ်ဆိုပါတော့အတင်း90မြတ်တယ်ဆိုရင်ငွေပေးတဲ့လူကအိမ်မှာထိုင်နေရင်းနဲ့သူ့ရှိလာပြီးလေသမားကစပားအတင်းအစိတ်လာပေးရတယ်သို့မဟုတ်စပားအတင်းစိတ်နဲ့တန်တဲ့ငွေကိုပေးရအခုလည်းဒီလိုပဲတရားကျင့်တဲ့ယောဂီကလေသမားနဲ့တူတယ်စီးလှူဒန်းတဲ့
အထောက်ပံ့ပုဂ္ဂိုလ်တွေရောက်ငွေသမားနဲ့တွေ့တရားကျင့်တဲ့ယောဂီတွေတရားအားထုတ်တယ်ဆိုတာထဲထိုးနော်စဘာဆိုင်ကြီးတွေတူးတယ်သူတို့ရဲ့ကုသိုလ်ကံတွေဟာနိဗ္ဗာန်ကိုလိုချင်လို့ခန္ဓာဖြစ်ဆုံးဘဝဖြစ်ဆုံးနဲ့ခန္ဓာဘဝချုပ်ငြိမ်းတဲ့အသင်္ကရဏတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုချင်လို့ရည်မှန်းပြီးတော့ပြုလုပ်ကြတယ်ဆိုတော့ငွေတိုးပေးတဲ့ပုဂ္ဂိုလ်ကလည်းစဘာလေလုတ်တဲ့လူကလည်းစဘာရချင်လို့အခုလဲဒီလိုပဲတရားအထုတ်တဲ့သူကလည်းမတရားဖို့တရားရခြင်းလို့စေကံလှူဒါန်းတဲ့လူကလည်းမတရားဖို့တရားရခြင်းလို့အဲ့ဒီအတွက်ကြောင့်ရင်းညာဘယ်တော့သီးပွင့်ပြီးတော့ခူးစားကြမှာလဲအဲ့ဒီပုဂ္ဂိုလ်ကဒီဗဒ္ဒကဘာနောက်ဆုံးပွင့်မယ်အရိပတိယမြတ်စွာဘုရားသခင်ဓမ္မစစ်ချာဒေသနာတရားဟောကြားရ၌ပါဝင်နာကြားကြပြီးတော့ဒီသနာဤအဆုံး၌အရဟတဘောသူကြီးကိုထူးသောညာနှင့်တမုတ်ချင်းကူးမြောင်းနိုင်တဲ့အကျိုးသည်သမုတ်ပါဒအခုကပဋိစ္စကိုကြတော့သမုတ်ပါဒအဲဒီကြတော့အခုပြုခဲ့တဲ့နိဗ္ဗာန်လူချင်းလို့မျက်မှောက်ပြုခြင်းလို့ပြုတဲ့ကံသင်္ခါရအဲဒီအကြောင်းနဲ့မြတ်စွာဘုရားဤဘုံတကူနဲ့မိမိတို့ပြုတဲ့ကာမဝိပါကဝေရဲ့အဟုန်နဲ့နောက်ခုပေါင်းဆက်ပြီးတော့အခုလူတဲ့ပုံကိုယ်တွေဟာဒီဘာဒကဘာတဲ့မလွန်ပဲနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုကြမယ်အဲ့ဒါကမြတ်စွာဘုရားတတော်တရားရှိတဲ့အခါမှာအဇတတယတအဇိဒမထေအဇိဒမင်းသားယဟန်ဝိပြီးတော့တန်ခါပါ900နဲ့ရာဇယူကြွားတာရာဇယူကြောက်တော့မိတုတော်ဂေါရမီကအဋိဌံနဲ့ဝါကိုစိုက်ပြီးတော့ဝါစိုက်တဲ့အခါမှာရွှေရောင်ရွှေဝါသီးတွေတီးလာတယ်။အာရိယနေပြီးတော့ဝါကန်းနေထုတ်ရက်လုတ်တဲ့ပုံကိုယ်တွေကလည်းတီးလာတဲ့စင်ကြဲတဲ့အပြူစင်တွေသူတို့နဲ့ရက်ပြီးတဲ့အခါကျတော့ရွှေသင်္ကန်းနှစ်စုံရအာရိနှစ်စုံကိုမြတ်စွာဘုရားကိုလှူတော့မြတ်စွာဘုရားတစုံလက်ခံတယ်တစုံကိုတန်ခါကိုလှူဆိုတော့ပထမအက္ခတဝါကရှင်မရှင်ရှင်သာရိပုတ္တရာကိုလှူတယ်ရှင်သာရိပုတ္တရာလက်မခံရှင်သာရိပုတ္တရာလက်မခံတဲ့သင်္ကန်းကိုဒုတိယရှင်မောကလန်ကလက်မခံအက္ခသဝကနှစ်ပါးအလူမခံတဲ့သင်္ကန်းကိုမဟာသဝကရှင်မာကသဖအလူမခံအဲ့ဒီလိုနဲ့ပရိသမိတာဘဒ္ဒယဟန္တာအစဉ်လိုက်သာလဘိညာယဟန္တာအစဉ်လိုက်ဒီဝိဇဘတ်တယဟနာအစဉ်လိုက်အဲ့ရနေပဂရိယဟနာအစဉ်လိုက်အဲ့ရနေပြီးတော့အနာဂံနေသရာဂံယဟန်နေသရာဂံနေပြီးတော့သောတာပန်ယဟန်နေအဲ့ရနေမှာပိဋကသုံးပုံနှစ်ပုံတစ်ပုံနဲ့နောက်ဆုံးဘယ်ရောက်သွားလဲဆိုတော့တန်ခါအပါရ900ရဲ့နောက်ဆုံးပုထုဇဉ်နေထဲမှာရှိနေတဲ့နောက်ဆုံးဝတ်တဲ့အဇိဒမထေရှိရောက်သွားအဇိဒမထေကအဲ့ဒီသင်္ကန်းကိုအလူခံတယ်အလူခံပြီးတော့မြတ်စွာဘုရားရဲ့သရရင်သုံးတဲ့အထက်မှာဗိဒံရက်ပြီးတော့မန္တပါဘုရားတပီးတော့ဘုရားဖြစ်တဲ့အခါမှာ12ယူစင်နာရှိတဲ့ဗိဒံကြီးကဘုရားတပီးတော့သွားလျာမှာအမြဲပါပါစေသတည်းဆိုပြီးတော့အဲ့လိုဆူတောင်းပြီးတော့လှူဒါန်းတယ်အဲ့မှာတန်ခါပုရုဇဉ်တန်ခါတွေကမသိတော့ဒီအဇိဒမထေရအလူခံရဲတယ်အက္ခသဝကမဟာသဝကတွေအလူမခံရဲတဲ့ဒီရွှေသင်္ကန်းကောင်မှသူကအလူခံရဲတယ်လို့ဥဒုဇေဆိုတော့ပြောတော့မြတ်စွာဘုရားကြွသွားတဲ့အခါမှာဗာဒီမြန်ဆွေးနွေးတိုင်ပင်နေကြလေလို့ဆိုတော့မန္နပါဘုရားဒီရွှေသင်္ကန်းအဖြစ်အမတန်မှရနိုင်ခဲ့တဲ့သင်္ကန်းဖြစ်ပါလေအက္ခသဝကမဟာသဝကတွေများတော်မှအလူမခံရဲတဲ့ဒီသင်္ကန်းကိုနောက်ဆုံးမှဝတ်တဲ့အဇိဒမထေရအလူခံရဲတယ်ဘုရားအခုခေတ်ပြောမယ်ဆိုတော်တော်လောဘကြီးတယ်ပေါ့အဲ့တော့မြတ်စွာဘုရားကအဇိဒမထေရအာသာမညယဟမဟုတ်ဘူးတဲ့ဒီဘဒ္ဒကဘာမှာနောက်ဆုံးပွင့်မဲ့အရိမေတ္တရဘုရားလောင်အဲ့ဒါကိုမြတ်စွာဘုရားအမိတ်ရှိတော်ရှင်သာရိပုတ္တရာကမိဘဘလူလဲဘယ်မျိုးနေလဲဘယ်တော့တောထွက်มาလဲဘလူတောထွက်มาလဲနဲ့လို့လျှောက်တောထွက်တဲ့အခါမှာပြတ်သက်ပြန်ကြီးနဲ့တောထွက်มาတဲ့လိုက်လို့တဲ့ပုဂ္ဂိုလ်များ
မြည်သူမဆိုလိုက်နိုင်တယ်ပြတ်သက်ပြန်ကြီးနဲ့အဲ့လိုနဲ့ပြတ်သက်ပြန်ကြီးနဲ့မိဂရောင်တော်ကိုရောက်တဲ့အခါတရားအားထုတ်တာ6ရက်နဲ့တပိညတညာညရလက်ပြီးရောဓမ္မစကြာဒေသနာတရားဟုတ်တယ်အဲ့ဒီချိန်မှာပါသွားတဲ့လူတွေကဂရီတသိန်းရှိတယ်တဲ့နတ်ကဂရီတသိန်းတရားနာကြတာအလုံးချွတ်တန်းဝင်ကုန်တယ်အဲ့တော့မြတ်စွာဘုရားကိုရှင်သာရိပုတ္တရာရှောက်တယ်အဲ့ဒီလူချွတ်တန်းဝင်တဲ့အထဲမှာဘယ်လိုပုဂ္ဂိုလ်မျိုးတွေပါမှလဲဘုရားအဲ့တော့မြတ်စွာဘုရားငါးဤသာသနာဆိုတော့အခုသာသနာမှာမိမိကိုယ်တိုင်တရားအထုတ်တဲ့ပုဂ္ဂိုလ်တရားအထုတ်တဲ့ပုဂ္ဂိုလ်လူဒန်းနဲ့ပုဂ္ဂိုလ်စောက်ရှောက်တဲ့ပုဂ္ဂိုလ်ဟုတ်အခုလိုကြောင်းသင်္ကန်းစွမ်းစီလူဒန်းနဲ့ပုဂ္ဂိုလ်ဇေယတစောင်းကုကြောင်းအဟောင်းပြင်းတဲ့ပုဂ္ဂိုလ်အသိတ္တိစောက်တဲ့ပုဂ္ဂိုလ်ဥပုသ္တင်းစောက်တဲ့ပုဂ္ဂိုလ်လမ်းဖောက်တဲ့ပုဂ္ဂိုလ်ညံထောက်ညောင်ထောက်တဲ့ပုဂ္ဂိုလ်ကံတူးတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကြီးပါမယ်အဲ့ဒီထဲမှာပါနိုင်လို့ပါခွင့်ရှိတဲ့ပုဂ္ဂိုလ်မျိုးဟာဒီသာသနာမှာလည်းအခုလိုလူဖြစ်ခွင့်ရှိရတယ်လူဖြစ်ခွင့်ရှိပြီးတော့သရာတရားရှိရတယ်သရာတရားရှိပြီးတော့ခုနလိုခုနဥပုသ်ဆောင်မယ်ရှင်ပြုမယ်အခုလိုကြောင်းသင်္ကန်းဆွမ်းစိတ်လှူဒန်းမယ်ဆိုတဲ့ရင်းတိုင်းနီးတိုင်းနဲ့ငွေလည်းရှိရမယ်ဥပုသ်ဆောင်တာကတော့ဥပုသ်ဆောင်တာပေါ့ဆလိုတာကတော့အရိမကျွတ်မဲ့ဘောကွာအရင်မတရားဖျားနဲ့မကြုံမိရှေ့ဖို့နိုင်ဂေါရမဖျားနဲ့ကြုံရအဲ့ဒီဖျားနဲ့ကြုံပြီးတော့အထောက်ပံ့နေမှလည်းပြုတ်နိုင်တဲ့ပါဝင်တဲ့ပုံကိုလည်းဖြစ်ရမယ်ဆိုတော့ကိုမျိုးနဲ့ကိုနေရာနဲ့ကြီးတော့ကိုလူတွေအကုန်လုံးဒီလိုပဲအောင်မိတာတကဘာလုံးနဲ့ခြုံကြည့်လိုက်မယ်သို့မဟုတ်နတ်ပြည်6ထပ်မြန်မာ20နဲ့ခြုံကြည့်လိုက်မယ်အဲ့လိုဆိုရင်အခုနေ့ခါမှလူဖြစ်ပြီးတော့ခုနတရားထုတ်တဲ့ပုဂ္ဂိုလ်ကလည်းနတ်ပြည်မှာလည်းမရှိမြမပြည်မှာလည်းမရှိအပေလေးဘုံမှာလည်းမရှိရှင်ပြုတဲ့ပုဂ္ဂိုလ်ကလည်းနတ်ပြည်မှာလည်းမရှိမြမပြည်မှာလည်းမရှိအပေလေးဘုံမှာလည်းမရှိဥပုသ်တင်ဆောင်တဲ့ပုဂ္ဂိုလ်လည်းမရှိအခုလိုတရားထုတ်တဲ့ပုဂ္ဂိုလ်တွေလူမဲ့တမ်းမဲ့ဆိုတဲ့ပစ္စည်းလေးပါထောက်ပံ့တဲ့ပုဂ္ဂိုလ်လည်းမရှိလူပြည်မှာပဲရှိတယ်အဲ့တော့လူပြည်မှာကလည်းလူပြည်တပြည်လုံးလည်းမဟုတ်ပြန်ဘူးတဲ့ထေရဝါဒ၅နိုင်ငံပဲရှိပါလေထေရဝါဒ၅နိုင်ငံမှာလဲ၅နိုင်ငံလုံးအပြည့်ထိုပုဂ္ဂိုလ်တွေမရှိပါဘူးတဲ့အခုလိုဟိုထေရဝါဒနိုင်ငံမှာအထုအထိပ်ရင်းကျက်တဲ့အခုလိုမန္တလေးလိုမြို့ရန်ကုန်လိုမြို့အဲလိုမြို့ကြီးတွေမြို့ကြီးတွေမှာဟာနော်ပြုကြတာဦးဇင်းတို့ဒေါ်လာဆိုတော့ဒေါ်တွေမှာဥပုသ်သတင်းတော်မှမစောင့်နိုင်တဲ့ပုဂ္ဂိုလ်တွေအများကြီးစောင့်မှမသိတဲ့ပုဂ္ဂိုလ်တွေအများကြီးလူဖို့တန်ဖို့ဆိုတာလေငငယ်တော့ကနဲ့မတူတော့ဘူးအလူပဲတန်ဖို့တွေကလည်းရှားလာပြီတောတွေမှာကြောင်းနေပြက်တစောင်းနေပြက်ပြင်မပြင်နိုင်တော့ဘူးနော်အဲ့တော့တောတွေမှာဆင်းရဲပြီးတော့နွမ်းပါနေတဲ့လူတွေဟာတောကျူတောင်ကြားမှာအများကြီးပါလေဒီရဒကာရမတွေကရန်ကုန်မန္တလေးလိုမြို့ကြီးမှာအချင်းချင်းကြီးတို့တာကိုချင်းကိုချင်းကြီးတို့တာဟာသူလဲလူတယ်သူလဲလူတယ်လို့အောင်းမိတာတကဘာလုံးနဲ့ခြုံကြည့်မယ်ဆိုရင်မရှိသလောက်ကိုရှားနေပါလေ။နော်အဲ့ဒါကြောင့်မလို့လူကဂတိတသိန်းနတ်ဂတိတသိန်းအဲ့ဒီထဲမှာပါမဲ့အရေးချင်းရှိမှသာလျှင်အခုလိုစာသင်တိုက်ကြီးတွေရိတ်သားတွေမှာအစာအုပ်တွေလှူဝင်ရမယ်၊သင်္ကန်းတွေလှူဝင်ရမယ်၊ဆွမ်းလှူဝင်ရမယ်၊ဆေးလှူဝင်ရမယ်။အခုလိုဆေးကန်းတွေလှူဝင်ရမှာ။အဲ့တော့အလူရှင်မိသားစုကဘာဆုံးပြည့်ချက်ချရမလဲဆိုအခုစိုက်ပြိုးလိုက်ချင်းသည်စိုက်ပြိုးတဲ့အထက်မှာပါဝင်လိုက်ချင်းသည်လေယာမီကောင်းဆိုတဲ့မဂ္ဂင်၈ပါးအကျင့်တရားအားထုတ်နေတဲ့လေယာမီကောင်းကြီးဒီမှာစိုက်ပြိုးတဲ့အတွက်ကြောင့်မာရုတ္တရေဟာဒီဘဒကဘာမှာမလွန်တော့ဘဲနဲ့ကျွတ်တန်းဝင်မဲ့စီရင်တဲ့မှာပါနေပြီလို့ကျွတ်မဲ့ထဲမှာငါတို့လည်းပါပြီလို့တွက်လိုက်ပါတဲ့ငါတို့ကအလူရှင်နေရာလဲတရားအားထုတ်ထားတဲ့အတွက်ကြောင့်ကိုယ်ကိုယ်တိုင်လည်းကျင့်ထားတယ်ကျင့်တဲ့ဘယ်ယောဂီတွေကိုလည်းအထောက်ပံ့ပေးထားတယ်ဆိုတော့ဒါယောဂီအလူရှင်တွေရဲ့ဒါနနဲ့စရဏနဲ့ပြည့်စုံသွားပါပြီ
အဲ့တော့ကြံတဲ့အလူရှင်နေနဲ့ပါလာတဲ့မိကောင်းဆွေကောင်းတွေကိုတော့အဲဒုတိယပိုင်းပေါ့ခေါ်ရမှာပေါ့ငါရဲ့အသက်ရှင်ယက်တီနေမှုသည်မိမိအသက်ရှင်ယက်တီနေမှုသည်ငြင်းချမ်းပါသလားမိမိအခုအသက်ရှင်ယက်တီနေခြင်းသည်ငြင်းချမ်းပါမလားမိမိနောင်အသက်ရှင်ယက်တီမှုသည်ငြင်းချမ်းပါမလားလို့အဲ့ဒီစကားနှခွန်းလက်ဆောင်ပေးပါပြီဘုရားတပည့်တော်တို့အခုကြံကြမ်းမာမာနဲ့အသက်ရှင်ရက်တည်နေပါလေဘုရားဒီလိုလျှောက်ပါလိမ့်မယ်အဲ့ဒီလိုပဲဥစဉ်နေတိုင်းနေတိုင်းမေးသွားမယ်နောက်အနှစ်50လောက်ထိမေးမယ်ဆိုရင်ဒီတရားနာတဲ့ပိဋကကြီးနေတိုင်းနေတိုင်းချမ်းသာပါတယ်လို့ရှင်းနိုင်ပါမလားကိုယ့်ကိုဖြည်တာနော်ကိုယ့်ကိုသိတယ်အဲ့တော့မိမိရဲ့ငြိမ်းချမ်းမှုဆိုတဲ့နောက်မှာချောင်ကြီးမှုဆိုတာပါပါတယ်ဟိုပိဿကြီးဘုဘကြွားလိုက်ဒီဘက်နဲ့လိုက်လမ်းလျှောက်လိုက်အရာမောက်လိုက်ခါထောက်လိုက်စားလိုက်တောက်လိုက်ပျော်လိုက်ရှင်လိုက်လိမ့်လိုက်ပြီးလိုက်သွားလိုက်လာလိုက်ပျော်လိုက်ဆိုလိုက်နဲ့မိမိစိတ်လိုရာမပါနေဘူးလားအဲ့လိုဥစဉ်ရတခါမင်းမယ်ပိဿကြီးမိမိစိတ်ရဲ့လိုရာကိုဆောင်လို့နေတိုင်းနေတိုင်းရပါမလားလို့မေးရင်ဘယ်လိုနေမလဲမချောင်တော့မချောင်ဘူးနော်မချောင်ဘူးဆိုတော့ဘာဖြစ်မလဲကြက်တာမချောင်ဘူးဆိုတော့ကြက်တာပဲမဟုတ်လားအေးအဲ့ဒါရှင်ဗျာဘလောက်ကြက်လို့လဲလို့သိခြင်းအိမ်မှာ3နာရီလောက်မလုပ်ခဲနေကြည့်ပေါ့3နာရီလောက်စမ်းပြီးတော့မလုပ်ဖက်နဲ့နေကြည့်လိုက်အဲ့လိုနေကြည့်လိုက်လို့ရှိရင်ခန္ဓာရဲ့ပြင်းထန်တဲ့နှိမ့်ဆက်တဲ့ဒုက္ခဝေဒနာတွေတက်လာတယ်အဲ့လိုတက်လာမယ်ဆိုရင်မိမိစိတ်ကလေးငြင်းချမ်းပါမလားငြင်းချမ်းတော့ချောင်မလားသေးကံဒီအဲ့ဒီလိုမပြုတ်မပြင်းမဲနဲ့အစာရင်ကလည်းအစာမရှိတော့ acid လောင်းလို့မိခဲတွေထထားသလိုပူပြီးရင်ဝါကလည်းရင်မရှိလို့အဆုတ်တွေချောက်မိခဲတွေထထားသလိုပူလောင်ပြီးယောဂါကလည်းဓာတ်နဲ့ခွဲသလိုမိမ့်နဲ့ထိုးသလိုမိစားနဲ့ထိုးသလိုစူးနဲ့အနဲ့ထိုးသလိုနှိမ့်ဆက်ပြီးအဲ့ဒီအချိန်အဲ့ဒီခါအဲ့ဒီနေရာကိုတရားဓမ္မတွေရှောင်သွားလို့ရပါမလားရမယ်လို့ပါပါမလားတောင်းတရားဓမ္မတွေသိကြစဉ်းစားတာဟင်ကိုယ်တော်ကလည်းလေးလှုပ်လို့ပါဆိုသိကြတယ်စမတ်ကြတယ်လက်လေးလှုပ်ဟင်သူသိချာချာနာပါဥစဉ်ပြောတဲ့တတိပေးတာဟာအလွန်ရေးကြီးပါအလုံးအရေးကြီးလို့ပြောတာပါအခုတရားနာပိဋကကြီးကိုယ်ရွှေတွေမျိုးတွေဘိုးဘွားတွေအကျဉ်အကျက်နဲ့ညှဉ်းညူပြီးသေသွားကြတာကြီးပဲမဟုတ်လားချောင်ရဲ့လားဒါလည်းကိုသိတယ်နော်အခုခေတ်ကပို့ပြီးစမ်းပြပါတယ်ဦးဇင်းတို့ငငယ်တုန်းကသေတယ်သေတယ်ဆိုတာရှားပါသလိုသေတဲ့ပုဂ္ဂိုလ်ကလည်းအသက်ကြီးမှသေတာများပါတယ်ဘိုးကြီးတွေဘွားကြီးတွေခါကောင်းကောင်းနဲ့ရွာထဲသွားတောင်ဝိုးကြီးနဲ့သွားနေကြတယ်ခုခေတ်မရှိတော့မေးလိုက်ရင်ကင်းစာကင်းစာကင်းစာစီယိုသွေးတို့အုံအောင်ကြောပြကင်းစာဒါပဲရှိအေးအဲ့တော့ဦးစင်းကသတိပေးကျင်တာနီးမီးရဲ့နောက်ဆုံးအချိန်နောက်ဆုံးအခါနေရာနောက်ဆုံးအချိန်နောက်ဆုံးနေရာနောက်ဆုံးရင်ဆိုင်ရမယ်ယောဂအဲ့ဒီအာတွေ့တဲ့အချိန်မှာမိမိစိတ်ကလေးအခုလိုပဲလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါချောင်းချောင်းချီချီနေနိုင်မှာနေနိုင်တဲ့အရေးချင်းမျိုးငါမှရှိပြီသားမိမိရဲ့အခုနေပြင်းလေးမလေးရွှေလေးနဲ့လေးနဲ့လွတ်လပ်မှုသည်အမြဲတမ်းမှန်ပါမလားမစစ်စစ်သိမှုလားဒီအဲ့ဒါစစ်စစ်ပါအချိန်ရှိပါသေးတယ်နော်အချိန်ရှိသေးတယ်အဲ့ဒီသဘောတရားကိုဦးဇင်းတို့ကဟောပြောပြီးတော့
မိသည့်လောကဓာတ်မိသည့်ယောဂနဲ့ကြုံတွေ့နေရပါစေ။မိမိစိတ်ကလေးငြိမ်းချမ်းပြီးတော့နေရပါမယ်။အဲ့ဒီအတွက်တရားလာအထောက်ကြပါလို့ဦးဇင်းတို့ကဖိတ်ခေါ်တယ်။ဖိတ်ခေါ်တဲ့ကမှသင်အင်းကကြမ်းနေဆိုပြီးတော့လွယ်လွယ်နဲ့ပြေးချလိုက်ပါတယ်။သင်အင်းတရားကအထောက်တာကြမ်းနေ။သင်ဦးသားအထောက်မှာကြောက်တယ်။အဲ့လိုကြမ်းနေကြောက်တယ်ဆိုပြီးတော့ဘေးဖယ်ချလိုက်မယ်ဆိုရင်သေတော့ကမကြမ်းမဲနဲ့မကြောက်ဖဲနဲ့သေလို့ရလားရှောင်းလို့ပြေးလို့ရပါမလားအဲ့လို့ဆိုရင်ယောဂီတို့ရဲ့ဘဝနေရည်သည်အခုယောဂီတို့ဘဝလွတ်လပ်မှာဘဝရဲ့နေနေမှုသည်ဤကဲ့သို့အမြဲမဟုတ်လို့အဲ့လို့သိထားပါတနေ့ကျရင်အချင်းအကျဖြစ်ပြီးတော့ကဲပါယူပါနဲ့လူကလုံးကတွန်းကနဲ့အောက်ဆီဂျင်ပိုက်တန်းလန်းနှာခေါင်းပေါ်တော့ရမနေနိုင်တော့ဖြုတ်ချင်လို့လည်းဖြုတ်လို့မရသွေးပိုက်ကြီးကတန်းလန်းနဲ့နော်စီးပိုက်ကြီးတန်းလန်းနဲ့နော်ခြေောက်တရားဖောရင်နေကြအချွဲတွေကြနဲ့အဲ့ဒီလိုမချိမဆန့်နဲ့နောက်ဆုံးရင်ဆိုင်ရမယ့်ဘေးအတွက်ဒုဒကာဓမ္မတွေလွတ်မြောက်အောင်လွမြောက်နိုင်တဲ့နေနီးရပြီလားစဉ်းစားမယ်နော်လွမြောက်နိုင်တဲ့နေနီးရပြီလားအဲ့ဒါကိုဒကာဓမ္မတွေစဉ်းစားအဲ့ဒီလိုလွမြောက်နိုင်မှုမရှိပါပဲလျင်ဒီလိုပဲလောကမှာဟိုလှဲ့ဒီလှဲ့ဟိုလှဲ့ဒီလှဲ့နဲ့နော်အဲ့ဒီလိုနဲ့ညောင်းလာလိုက်ဟိုဘက်ကိုလှဲ့ပြင်ပေးလိုက်ဖြေပြောင်းလိုက်ဖုံးလိုက်ဖိလိုက်တို့ကြညောင်းလာလိုက်ဟိုဘက်လှဲ့လိုက်ဖုံးလိုက်ပြီးလိုက်ပြင်းနေမှလေးရွှေ့လိုက်ပူလာလိုက်အရာကုန်လေးဖုံးလိုက်အေးလာလိုက်အနှွေးတယ်လေးဝေးလိုက်ဆောင်းလေးခြုံလိုက်စာလာလိုက်စာလိုက်ယူခြင်းယူပေးလိုက်ညောင်းလာရင်ပြင်ပေးလိုက်အိတ်ချင်ရင်အိတ်ပေးလိုက်နဲ့အဲ့ဒီလိုနေတဲ့ဘဝနေနည်းသည်သာဝရချမ်းသာဖို့အတွက်မဟုတ်ဘူးတခဏချမ်းသာဖို့လုပ်နေရတယ်ယောဂီတို့ပြုတ်လိုက်ပြင်လိုက်ပြုတ်လုံနေတာဒီအမြဲတမ်းချမ်းသာလားတခဏပဲလားအေးယောဂီတို့ရဲ့ဘဝနေနည်းကတခဏနေနည်းလို့ခေါ်တယ်တခဏချမ်းသာအောင်ပဲပြင်းလင်းမလေးရွှေ့လေးနဲ့နေကြတာထာဝရချမ်းသာတဲ့နေနည်းမဟုတ်ဘူးအဲ့ဒီလိုနဲ့တခဏချမ်းသာကိုအမြဲပဲထာဝရချမ်းသာထင်ပြီးတော့ပြုပြင်ပေးနေတာကိုအမြဲဒီလိုပဲပါနေမယ်ထင်တဲ့တွက်ရေးဟာတေကန်ဒီမှာမမှန်ဘူးမမှန်တဲ့အခါကျတော့ပါတောင်းတရတော့ကုစားလို့ရသေးလားတက်တာအောင်ပြန်ပြီးတော့ကုစားလို့ရဖို့အချိန်ရပါတော့မလားမရတော့အဲ့ဒီကြိုင်ဘယ်လိုလုပ်နော်အဲ့ဒီကြတော့ဘယ်လိုလုပ်မှမသိတော့ဘူးဆရာဝန်မဲအာကိုတော့တာပဲဆရာဝန်မဲအာကိုတော့တာပဲနောက်ဆုံးအာကိုတဲ့ဆရာဝန်နဲ့လည်းမသေးကြဘူးလားသေးကြတာပဲနော်အရန်ကုန်မျိုးကဆရာရင်းပါရဂူကြီးသေးကြအယိုးရောအယိုးပါတဲ့ကူကအယိုးကင်စာနဲ့သေးတယ်ဟောအသေးပါတဲ့ကူကအသေးကင်စာနဲ့သေးတယ်ဟောအဆုတ်ပါတဲ့ကူကအဆုတ်ကင်စာနဲ့သေးတယ်ကျမ်းမာရေးဆရာမလည်း42နှစ်နဲ့ဟောအဆုတ်ကင်စာနဲ့သေးတယ်ကျမ်းကျမ်းမာမာနဲ့သူကဘယ်လိုစားရမလဲဘယ်လိုစားရမလဲအဲ့လိုကျမ်းကျမ်းမာမာတတိကတော်ကြီးကိုလေ့ကျင့်ပေးတဲ့ဆရာမနောက်ဆုံးတော့ဗာဖြစ်တယ်သူလည်းကင်စာနဲ့သေးရတာအဲ့တော့ဘဝဟာဘယ်လိုပဲပြုပြင်ပြုပြင်ပြီးတော့ဘယ်လိုပဲစောက်ရှောက်ပြီးတော့နေနေဘယ်လိုပဲတခဏငြိမ်းချမ်းအောင်ပဲနေနေမိမိတို့ရဲ့ဘဝနေနည်းဟာမမြဲဘူးအမြဲတမ်းချမ်းသာတဲ့နေနည်းမဟုတ်ဘူးအဲ့တော့ဒကာဓမ္မတွေတရားလာအထုတ်ပါလို့ဆိုတော့အဲတင်းကွာကျန်းနေမလုံမပြင်းရပဲနဲ့ကျန်းနေပြင်းထန်နေအဲ့လိုပြင်းထန်နေဆိုတော့ဦးဇင်းတို့ကတက်တက်ထမင်းကြွေးပြီးတော့ရက်ဆက်နေတာလည်းမဟုတ်ဘူးယောဂီတို့ရဲ့စိတ်အထင်းမှာကိန်းနေတဲ့ဒီမခံခြင်းနဲ့ဒေါသတက်တာရာကိုပြုပြင်လို့တဲ့လောဘအဲ့ဒီလောဘဒေါသဒုက္ခဝေဒနာတက်လာတော့ဘယ်လိုချမ်းသာပါမလဲလို့အာထုတ်တာကအဘိဇ္ဇာအဲ့ဒီဒုက္ခအာယံကိုမခံစားခြင်းတော့တနှုန်းနှုတ်ခံစားနေတဲ့ဒေါမနတအဲ့ဒီအဘိဇ္ဇာဒေါမနတကိုခွာရတယ်မြတ်စွာဘုရားရှင်ကအဘိဇ္ဇာဒေါမနတဝိနည်းရတဲ့ရ
ရှိသားချစ်သမီးတို့တရားကျင့်မဲ့စိတ်မှာအဘိဇာဒေါမနတာကိုခွာပြီးတော့မှကာယိစကာယ ानु ပဒနာကိုကျင့်ပါမြတ်စွာဘုရားကတော့ဤကဲ့သို့ခိုင်းပါလေအခုနေ့ခါမှာတော့မြတ်စွာဘုရားဟောတဲ့တရားတော်တွေကဘေးချကုန်ပါပြီလောကီအာယံကာမဂုဏ်တွေရှေ့တန်းတင်တော့မြတ်စွာဘုရားဘာဟောမှမသိတော့ဘူးမြတ်စွာဘုရားရဲ့ဟောထားတဲ့မဟာသီလခန္ဓာတုံးမှာရှိသားချစ်သမီးတို့ကိုယ်ရောစိတ်ကောငြိမ်ချမ်းဖို့သောကပရိဒီဝဝီတွေငြိမ်ဖို့အရိယမဂ်ကိုရောက်ဖို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့အတွက်ငါဖျားပေးမယ်ကိုယ်ရောစိတ်ကောငြိမ်ချမ်းဖို့ယောဂီတို့ယောဂီတို့အခုစီဝါရှာနေကိုယ်ရောစိတ်ကောငြိမ်ချမ်းဖို့မဟုတ်ဘူးလားပတ်စံမရှိငြိမ်ချမ်းပါမလားဒါပြင်အဲ့ဒီငြိမ်ချမ်းမှုတွေတခဏငြိမ်ချမ်းမှုပဲဖြစ်ပါလေတဲ့တည်တဲ့အခါကျတော့တခဏငြိမ်ချမ်းမှုနဲ့ကုစားလို့ရသေးလားမရတော့ရုပ်ကောကုရောစိတ်ကောပင်ပန်းပင်ပန်းပြီးတော့သောကပရိဒေဝမိတောက်မလာဘူးလားအေးမြတ်စွာဘုရားရှင်ကကိုဤပင်ပန်းခြင်းစိတ်ပင်ပန်းခြင်းမှငြိမ်ဖို့သောကပရိဒေဝမိတွေချုပ်ဖို့အရိယမဂ်ကိုရောက်ဖို့နိဗ္ဗာန်ဆိုတဲ့ငြိမ်ချမ်းတဲ့ဓာတ်ကြီးရဖို့အတွက်ငါဘုရားပေးမယ်အဲ့လိုပေးမယ်ဆိုပြီးပေးထားတဲ့ခေါင်းစဉ်တက်ပြီးတော့ကြီးညာထားတဲ့ဘုရားပေးထားတဲ့ဤကအဲ့ဒီငြိမ်းချမ်းတဲ့ဓာတ်ကြီးကျင့်ဖို့အတွက်မကျင့်မီရှေးဖို့၌ယောဂီတို့ရဲ့စိတ်မှာရှိတဲ့အဘိဇ္ဇာဒေါမနတ္တကိုခွာတာပါဘုံနဲ့တတိတံပဇာနောအာတာပိဝရိယဂါရမတွေအာတာပိဝရိယဆိုတာသိလားနော်မသိမှန်းသိလို့မရပါနော်တရားကျင့်တော့မယ်ဆိုခန္ဓာနဲ့အသက်မငဲ့ကွက်ဖဲနဲ့အည်ပဲဆုတ်ဆုတ်အသားပဲပဲ့ပဲ့အယူပဲကြိုးကြိုးကျင့်ပါတဲ့အဲ့လိုကြည့်ရမယ်အဘိဇ္ဇာဒေါမနတခွာမယ်တတိရှိရမယ်ဆင်ញင်ုံတရားရှိရမယ်အဲ့ဒီ၄မျိုး ਨੇ ပြည့်စုံပြီးမှကာယိစကာယ ानु ပဒနာတရားထုတ်ရမယ်အဲ့တော့မြတ်စွာဘုရားတတတရားရှိတဲ့အချိန်မှာဂေါတိကမထေရတရားအထုတ်တာတမဘာ၈ပါး ਨੇ နေပြီးတော့လောကီ ਨੇ ပြင်ကျင့်တတ်နေတယ်ဝိပဿနာကိုအာမထုတ်ဘူးနောက်မှ ਨੇ နေတာနောက်ဆုံးအသေးတန်လဲဖျားရောသူတမဘာကိုသူဝင်စားတာတမဘာကိုမရောက်ခွင့်နဲ့ရှောရှောကြတာ6ကြိမ်တိုင်းနေငါဒီတိုင်းသာသိရရင်တော့ပုထုဇဉ်ဘဝနဲ့သိရရင်တော့ဂတိမမြဲဘူးတဲ့ဒကာဓမ္မကြီးဂေါတိကမထေဘာကိုကြောက်တာလဲဂတိမမြဲဘူးဂတိမမြဲဘူးဆိုတာဘာလဲသိပြီးရင်ဘယ်ဘဝရောက်လို့ရောက်မှမသိတာကိုပြောတာဟုတ်ပြီလားတို့ဒီရတကာဓမ္မတွေရောငါတို့သိရင်ဘယ်ဂတိနဲ့သိမယ်ကောင်းတဲ့ဂတိနဲ့သိမယ်လို့အပိုင်ဆုံးပြတ်နိုင်ရလားဆုံးပြတ်နိုင်ဘူးဟုတ်ပြီနော်အဲ့တော့စဉ်းစားရမယ်သူတော်ကောင်းတွေကသိရတဲ့အခါမှာဂတိမှားမှာကြောက်လို့ကြောက်နေကြတယ်အဲ့တော့မှငါဘလို့ကိုယ့်ကိုအားပေးရမလဲဆိုပြီးတော့စဉ်းစားတော့သူသင်္นုံးသာတွေးတယ်တွေးပြီးတော့မှသူ့သမာဘကိုဝင်စားကန်ဒီမှာသူလဲပင်းကိုဖျက်အဲ့လိုဖြစ်တဲ့အချိန်မှာမြတ်စွာဘုရားကိုမာနကလျှောက်တယ်။မာနပါဗျာအရှင်ဘုရားရဲ့သားတော်ဂေါတိကမထေရအကျင့်မှားနေပါပြီဗျာတဲ့။လေပင်ဖြတ်ပြီးတော့တရားကျင့်။ဟဲ့မာနအဲ့ဒါနင့်ရမဟုတ်ဘူးငါသားအရာတဲ့။တရားဓမ္မတွေဘုရားတားသလားအားပေးသလား။နော်။ပြုသင်ကပြုရမှာပဲတဲ့။မေတ္တရာဖို့တရားရမယ်ဆိုအသက်ပါမလဲရဘူးလား။အဲ့တော့တို့ဒီကပြည့်တတ်ကြီးမတရားဖို့တရားအတွက်ဗာဒီများအလဲဖယ်နဲ့ယဉ်ကြီးထားပြီးပြီလေ။နော်စဉ်းစားစဉ်းစားပါစစ်စေးပါလွယ်လွယ်နဲ့ဘဝကိုကူးဖို့မစဉ်းစားပါနဲ့အခုတရားနာပြည်သားကြီးသေသွားတဲ့ပုဂ္ဂိုလ်တွေဘာဖြစ်နေတယ်လို့သိလား။အဲဦးဇင်းတို့ကသိခဲ့တယ်။နော်မိမိဘဝဘယ်လိုတွေခံစားခဲ့ရတယ်ဘယ်ဘဝတွေဘယ်လိုရောက်ခဲ့တယ်ဆိုတာသိခဲ့တော့နော်လူဘဝဟာမမြဲဘူးတထေးဖြစ်လေခွေးဖြစ်လေနော်တလိษံဖြစ်လေငရဲကြလိုက်နေပတ်ချလဲနေရနော်အဲ့ဒါကြောင့်မလို့ဘဝဟာမမြဲဘူးမခိုင်ဘူးဘယ်တော့မှမမှန်ဘူးအဲ့ဒီတော့ကြောင့်ဘဝကိုမဖြစ်ချင်ဘူးအခုဒီရပြိတ္တကြီးကဒီဘဝဒီရတာကိုဒီဘဝဒီဟာနဲ့ပဲနှိမ့်ယုတ်ပြီးတော့မေ့နေတယ်နောင်အနာဂတ်အတွက်မပြေစင်ကြဘူးနောင်သွားမဲ့ဘဝအတွက်ငါအခုတရားနာတဲ့ပြိတ္တကြီးအပေလေးပါလွတ်ပြီလို့အာမခံနိုင်လားအဲ့ဒါပဲတထေးကြီးမဖြစ်နေပါစေအာနာရှိကြီးမဖြစ်နေပါစေအသေးတက်ဖို့ရဲ့သေပြီးငရဲအပေလေးပါလွတ်ဖို့ရဲ့အဲ့ဒါအရေးကြီးဆုံးပဲဒါကို
တည်သွားတဲ့ပုံကိုယ်တွေဘလို့ခံစားရတယ်ဘလို့ခံစားရတယ်ဆိုတာเนาะအခုဒီမနီးရညတော့လည်းမိဖြီလုပ်ပါတယ်เนาะအရေးကြတာတွေသူတက်ခဲ့တာတွေသူပြန်ခံစားရတာတွေအရင်နှွားတာတွေသူပြန်ခံစားရတာတွေညအမိဖြီမှာအကုန်ပါဝါเนาะအဲ့ဒါကြောင့်မလို့ဒကာဓမ္မတွေနောက်အနာဂတ်တဲ့သွားဖို့အတွက်မိမိဘာပြင်ဆင်မိပြီလဲတည်အောင်တတ်တဲ့တပ်ပွဲနောက်ဆုံးချိန်နောက်ဆုံးနေရာမှာပြင်းထန်တဲ့ဒုက္ခဝေဒနာအတွက်လုံးမြောက်ဖို့အတွက်ငါဘာရင်းနှီးပြီးပြီလဲမိမိရဲ့ဘဝဘလောက်ခိုင်မာပြီးပြီလဲငါရဲ့လူဆိုတာအမြဲမလူဘူးဘဝအဆုံးတတ်တဲ့အခါမှာနောက်နှစ်90မကြဘူးအဲ့ဒါပတ်ဝန်းကျင်မှာပဲဒီဘဝအဆုံးတတ်မယ်ဘလို့အဆုံးတတ်မှာလဲဒီဘဝအဆုံးတတ်ပြီးဘယ်ဘဝကိုသွားမှာလဲဘလို့ပုံစံမျိုးနဲ့သွားမှာလဲဆိုတာကိုမသေးကြဘဲနဲ့နေခြင်းသည်မိမိတို့အတွက်ဆုံးရှုံးခြင်းပဲဒါဥစဉ်ရသတိပေးလိမ့်မယ်ဥစဉ်ပြောတဲ့ဇာတ်ရီကယောဂီတို့သိတယ်တင်ကပါသွားပါလိမ့်မယ်အဲ့တော့ဥစဉ်တို့ဒီမှာတရားကျင့်နေဆိုတော့အစာကြေးပြီးတရားပြီးပြီးတက်တက်ခေါ်ညင်းစေတာမဟုတ်မိမိတို့ရဲ့စိတ်ထဲမှာကိန်းနေတဲ့လောဘဒေါသသေရင်မှုန်နှောက်မဲ့ဓမ္မနဲ့ထိုးသလိုမှုန်မဲ့လောဘဒေါသကိလေသာတရားကိုမသိခင်ဖော်ထုတ်ပြီးမဲ့နေတတ်တာကိုယ်ဝင်မမွေးနိုင်တဲ့ပုဂ္ဂိုလ်ဈေးုံသွားတဲ့တော့ဘိုက်ခွဲတော့ဘိုက်ခွဲတဲ့လူနာကနာတယ်ဆိုပြီးអော်သလားဘိုက်ခွဲတဲ့လူနာလीကလေးမွေးမဲ့ဆိုတော့ဒကမဘိုက်ကိုဓာတ်နဲ့ခွဲတာနာတယ်ဆိုပြီးអော်သလားဘာဖြစ်လို့လဲយុគမှာសင်းရဲတာရှိသလားဓမ္မសင်းရဲတာလဲဟာလားစိတ်မှာសင်းရဲတာကိုမသိဘဲနဲ့អောက်កចាៗထိုင်យောင်းណានាတာပဲထက်ွက်တော့យុគကြီးပဲထက်ွက်မနေဘူးလားယုံမှာဆင်းရဲချမ်းသာရှိသလားကောင်းဆိုးတော့ရှိတယ်တဲ့ဆင်းရဲချမ်းသာမရှိဘူးဆင်းရဲတဲ့ချမ်းသာတယ်ဆိုတာစိတ်မှာစိတ်မှာတောက်တဲ့မီးကိုစိတ်မှာတတ်ဖို့အတွက်အဲ့ဒီမီးကိုဖော်ထုတ်တာသူနဲ့ရှင်ပဲဝေဒနာနဲ့ဖော်ထုတ်ပြီးတော့မှတတ်လို့ရတယ်ဒုက္ခဝေဒနာနဲ့ရှင်တဲ့ဒေါသကိုဒုက္ခဝေဒနာပြပြီးတော့ဖော်ရတယ်ဒုက္ခဝေဒနာနဲ့ရှင်ခြင်းတဲ့ကိလေသာတတ်ခြင်းဒုက္ခအာယုံကိုပြဖော်ရတယ်အဲ့ဒီလိုပြပြပြီးတော့ငါလိုချင်ငါစားချကြွေးပြီးတော့ငါ့ကိုများခေါ်ရတယ်။အဲ့လိုများခေါ်ပြီးတော့ငါစားနဲ့များခေါ်ပြီးဖမ်းလိုက်တဲ့အခါမှာငါမိသလိုမိမိတို့ရဲ့စိတ်ထဲမှာကိန်းနေတဲ့ကိလေသာကိုဒုက္ခအယုံနဲ့ဆက်ဆက်တဲ့ဒေါသလောဘကိုဒုက္ခအယုံနဲ့ပြပြီးတော့ဖော်ထုတ်ပြီးတော့အစင်းလိုက်အစင်းလိုက်မက်တက်တဲ့အခါကျတော့နောက်ဆုံးချင်းစီတွေကျတော့ကိုယ်သာနာပြီးတော့စိတ်မနာတော့ဘူး။ဒါပေမဲ့ဒီယုတ်ကြီးကတော့မြတ်စွာဘုရားလဲအိုရာနာရာသေးတာမရှိဘူးလားဒါရုပ်ကြီးမှဖြစ်ဖြစ်ဆုံးနေငင်းချမ်းသာတယ်ဆိုတာရှိလားဒီရုပ်ကြီးကဘယ်တော့မှဖြစ်ဖြစ်မဆုံးဘူးသေပြီးတော့ပုတ်တယ်ပွားတယ်သူ့အလုတ်ကဖောက်ပြန်နေတာဆုံးသလားမဆုံးဘူးဒါရုပ်တရားမှဒီရုပ်ကြီးတရားမှဖြစ်ဖြစ်မဆုံးဘူးဘယ်မှာဖြစ်ဖြစ်ဆုံးရမှာလဲစိတ်လဲအကုန်ဖြစ်ဖြစ်ဆုံးလို့မရမြတ်စွာဘုရားလေးမဲ့လေးဖုံနဲ့ကိလေသာတက်ပြီးတော့မြတ်စွာဘုရားစိတ်တွေမရှိနေဘူးလားခြေသားတို့ခြေသမီးတို့နဲ့တရားဟောနေတာဘာရှိလို့ဟောတာလဲဖြစ်ပြဆုံးလားစိတ်ကြီးတော့ဖြစ်မနေဘူးလားဆုံးသွားရင်စိတ်မဖြစ်ရတော့ဘူးလေစိတ်ကြီးဆုံးသွားတာလားဟုတ်ဘူးတဲ့ဒီယုတ်တရားကြီးကလည်းဖြစ်ပြဆုံးအောင်မရှိပါဘူးနန်တရားကလည်းဒါအကျိုးတရားကိုပြောတာအကျိုးတရားမြတ်စွာဘုရားတရားဟောနေတယ်ဆိုတာအကျိုးတရားဥပဒ္ဒံမကိန်းနဲ့ဥပဒ္ဒံနဲ့ခန္ဓာ၅ပါးလို့ခေါ်တယ်။ဖြစ်ပြည့်ဆုံးသွားတဲ့ခန္ဓာကဥပဒ္ဒံကိန်းနဲ့ဥပဒ္ဒံခန္ဓာ၅ပါးဥပဒ္ဒံကိုဒါပယ်တတ်သွားတာပါ။ဥပဒ္ဒံမကိန်းနဲ့ခန္ဓာ၅ပါးကြီးကတော့မြတ်စွာဘုရားလည်းအိုလေးနာလေးနဲ့ဖြစ်ပြည့်စင်မရှိဘူးလား။စိတ်တရားလည်းဟောလေးပြောလေးဖြစ်လေးပြည့်လေးဖြစ်ပြည့်စင်မရှိဘူးလား။အဲ့ဒီဖြစ်ပြည့်အစဉ်ကယုတ်တရားကအခုချိန်ထိဓာတ်တော်အနေနဲ့ရှိသလိုနန္တရားကတော့ပြိဋိဘံရဲ့နောက်ဆုံးသုတိစိတ်ပါပါဖြစ်ပြဆုံးသွားပါလေ။ဟုတ်ပြီနော်။အဲ့တော့ဒကာရမတွေသုံးရမယ်ဖြစ်ပြ။ဟာဒီယုတ်ကြီးနာလိုက်တာ၊ကြိုက်လိုက်တာ၊ထုံလိုက်တာ၊ကျင်းလိုက်တာမခံနိုင်ဘူးဆင်းရဲတယ်ဆိုပြီးတော့တောကမိဒေါသမိတောက်နေတဲ့အဲ့ဒီစိတ်ကိုတော့ဖြစ်ပြဆုံးရမယ်။အဲ့တော့ကိုယ်သာနာပြီးတော့စိတ်မနာတော့ဘူးဆိုတော့အရင်တော့နာနေတဲ့စိတ်တွေမရှိတော့လို့ဖြစ်ပြဆုံးလို့မနာတော့တာပေါ့။အဲ့တော့မဟုတ်ဆရာတော်ကြီးဟောတော့ကိုနာပြီးတော့ပါတယ်လေစိတ်မနာဘူးအဲ့တော့အရိယသူတော်ကောင်းကြီးကိုတော့နာတယ်စိတ်နာသေးလားအရင်တော့ကိုနာပြီးစိတ်နာတယ်
Aku lo ku nabi sih menabu sura. Nara sih, doa doa sih. Makan naik musim ini, yom ayam, bim ayam, mam ayam, sura hari kili dah sih guru. Mana abih beda dawai. Aku le uzinu di tiada sama. Madu ini nega, dia nara thone jine. Kaya deh, amali kerja bawa unsur deh. Toga mi, doa mi ni, sienna sedihku. Madu ini ya uzinu, pibya songong biawai. Pibya songong ada ludi dala, kili dadi warala. Ada kili dadi bi di mana biang wajabi, ludi aja, luar desa, liar desa liu. Liar desa liu, wanban dana, wanmiao biro, biri depi biro, biang wale, ko nabi si menaro. Lupia juna dawai, ada negara mari, siapa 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 ni zaman ni apa tu lebe, si temah si de, doa ayam ni dua ti lain, di makan ni ni doa, tetar ayam ni luji ni loba sura abisa, hari nama usi ni luar alagah bawe, ngaya bawa ni ni ya alagah ni ni luar dua lepa. Mimiru ya cendera siye de wandera sura ni dan siye la. Nausong cing, nausong kan, nausong ni aja lo. Mimi tetapi long sahge de ayah dari bodi la. Tetapi long minge jaga nange tuike tike de kama kong kan sahge de ayah dari si di la. Along babi le, piak gom ni darah mis piak walo. Tapi ne mabai kobe ne ya ni de, tiap zaman ni de yoga ni ne niza ni de doha jero lulu ya malau la. Tetapi lo nihe demiya, sahe demiya, syahe demiya, piomui ke demiya, khanzade demiya di tera hidung nalu piak dua biro, mihaji pet biro, nausong zatnya balik me. Mimi tu ye bawa tamaiha, di negani pogo masih di la, masih lo, hobi no? Aku tiada ada benda ji, tiada ada yang ni jenis jenis, ni ada yang ni jenis jenis, ni jen ni jen. No biasa saja, dua jam jauhnya dari masih gaya ulah, aku sih di lah, aku lupa dengan ni jaya masih lo, aku ada nauni sih di le, nauni sih di le ni nauni itu luar cah ni kan, di mana buku jah nauni luar cah lo jadi lah, hari ini hari kan hari ni apa, tu ye terus long ye ke le, bawa tak ku ye, tamai kongsun nanti bama masih lo, leteh malay bama masih lo aku. Khana ku nara malay, adanong dange ya daji le mesir aku, melonnya malay, ciri kau ni dia, mingeji mesir aku, nakaunya malay, anangeji mesir aku, siara malay, ya dageji mesir aku, gore malay, adu ya dageji mesir aku, ni, sune thodlu, luane taidlu, dana mondlu, ari ya da dongi aro, di biro ada jine, pay biro di aro ma, airo dekara mali, uzin dri beli bare, uzinu mesoe gue melopu. Jaga ramah aku, uzin beroma masih umu. Kini orang kau kau orang beroma melaku, no? Uzin tu tiap hari nasakan nak lajin lama lajin ni. Bayar, bayar, bahama uzin masih sama. Tu dole bayar tanah. Bawa ni ni, adik bayar bayar biro. Ni bini saya cuma gay ni de. Abis dah dua mana dah. Dalam ni le, dengan awdi yang memilih guru, mesti dia mahu. Awbi dia le bawa, awbi ni le bawa juga bawa ni. Nengjam biro dia le bawa, nengjam ini ni le bawa juga bawa ni. Belu dia le bawa le solo, dia le kama, awhe ni nyuji mesi. Ayo, nengde biro dia le bawa, dia biro kaca lo. Lao bei, benda ni bei cara, bukan bukan yang tahu ni, yang biasa yang nan cuci yang masih dia bawa. Ni lang ta, ma bawa pun, jika pun ni ta, ma tahu pun. Adi lo, si tan xin, si ga ni mian do, tan xin ni yo, ni mian de yo bun jian ni ge. Si bawa do, ni le de biwa ma jia ge, nan cuci la la. Kadang mari, tetapi lom, amu ina nari, lainno, tiro, panan cuit, bungan cuit, amu ina nari, sabiro, juro, panan cuit, tiro le, bungan ini cuit bisoin, ah, tetapi lom ni kita alagami, matano, ayo, bungan macuit, ohi ni nyuji mesi bene, tiro ni lujiin no,
လာယူပါကိုယ်ွယ်ဘုံမပါဘူးဦးစင်းဘယ်တကာမကိုမဘယ်တကာကိုမနော်ညှော်ကုန်ဖို့တစ်ခုနဲ့ဘယ်တော့မှမဆက်ဆံဘူးဦးစင်းတို့ရဲ့မြတ်တဲ့သီလသမာဓိပညာစေတနာကိုပတ်ဆံအောင်လူအောင်ပါဝါကုန်အောင်ဘယ်တော့မှရောက်မခံဘူးဒါပေမဲ့မေတ္တာတရားအကျဉ်းနာတရားနဲ့အဲ့တော့အပြည့်ရှိတယ်အဲ့တော့သေနီးတတ်ချင်လာယူပါလို့ဒီလိုဆိုလိုတာနော်သေနီးတတ်အခုလူရှင်တွေကသေနီးတတ်သွားပြီသေနီးတတ်သွားလို့သူတို့ဝမ်းမြောက်ဝမ်းသာဖြစ်ကြတယ်ပုထုဇဉ်ဓလေဇရိုက်ကြီးတွေတန်လန်းကြီးနဲ့သေမယ်ဆိုရင်ဘဝကူမကောင်းဘူးပုထုဇဉ်ဓလေဇရိုက်ကြီးကထင်အားလုပ်တာအဲ့တော့တိရစ္ဆာန်ကြီးကထင်အားမလုပ်ကြဘူးလားအေးထင်အားလုပ်တဲ့စိတ်ကပုထုဇဉ်ဓလေကြီးသာသနာနဲ့ကြုံပါလေနဲ့ဝိသကအာနာရပိန်လို့တို့တဖက်တဖို့သုလသောတာပန်အငယ်စားအဲ့ဒီအငယ်စားလုံးမှမိမိကိုမိမိအာမမခံနိုင်ဘဲနဲ့သိရမယ်ဆိုရင်လူဖြစ်ရကျိုးသာသနာနဲ့ကြုံအောင်ကျိုးနှပ်ပါလေရှုပ်ဆုံးချုံးနေအဲ့တော့ယောဂီတို့အနေနဲ့တရားနုတာရီသောတာပန်ကတော့အခုနေရှိဖို့ခင်းတယ်ဓမ္မနုတာရီသောတာပန်ဆိုတဲ့ဓမ္မကိုအခြေခံပြီးတော့အပေတကားပိတ်ပြီးတော့သိနိတက်ပြီးတော့ဘုံစင်စာတက်ချိန်တွေဆိုရင်တော့လာခဲ့ဟုတ်ပါမလားစာချုပ်တာပဲဟုတ်ဦးစင်းကဒါပေးနိုင်တာဒီရပြတဲ့ဤစနစ်တိုင်းစနစ်ကိုစီကံကိုလိုက်နာပြီးတော့ကျင့်ကြံအားထုတ်မယ်ဆိုရင်သိနိတက်သို့မဟုတ်ဘယ်လိုလာလာသိနိတက်အမြတ်စားတည်နည်းရဲ့အလားစားတည်နည်းရဲ့နှမျိုးရှိဒီစခန်းကိုလာတဲ့ပုဂ္ဂိုလ်သည်သိရင်ငါဘလို့သိရမယ်ဆိုတာတော့အားလုံးရပြီသားပါမိမိကိုယ်တိုင်မိမိသိရင်ငါဘလို့သိရမယ်ဆိုတာကိုကိုယ်ကိုယ်တိုင်နားလည်သွားပါလေအဲ့ဒါကအလားစားအမြတ်စားအစင်ကြတော့ဖိုစိတ်တဲ့ဟရိယလေးမှာငင်းချမ်းပြီးတော့အေးတက်ကြီးနဲ့ပုထုဇဉ်ဇေယျကျမ်းကြီးတွေကြွပြီးတော့အရိယတာဝကအရိယနွယ်ဝင်အရိယမိတ်ဆွေအဖြစ်နဲ့အိမ်ပြန်သွားမယ်ဘယ်တော့ဘယ်တော့မှမဖောက်ပြန်တဲ့အငြိမ့်ဓာတ်အေးဓာတ်ကြီးရသွားမယ်အဲ့ဒီနှစ်ခုကခုနအလတ်စားသိင်းကြီးဆိုတဲ့ဘလို့သေးသေးဘလို့မှမပင်မမဆင်းရတဲ့သိင်းကြီးကတော့ဘယ်ချင်းဝင်စားဆယ်နာရီနေခြင်းလားမလုပ်တော့ဒီတကြီးဆယ်နာရီမလုပ်ဘဲနေနိုင်ပါမလားအဲဒီမှာဆယ်နာရီမလုပ်ဘဲနေနိုင်အခုယောဂီတို့မလုပ်ဘဲနေပါဆိုရင်မဆင်းရဲဘူးလားအဲဒီကကျင့်တဲ့ဤတတ်တဲ့တော့လှုပ်ရမှာဆင်းရဲတယ်မလုပ်ဘဲနေရင်ချမ်းသာတယ်ကြောင်းညာကြီးဖြစ်မနေဘူးလားအဲမှတ်တာအဲ့ဒါကြီးရှိတယ်နော်လှုပ်ရမှာကိုမလုပ်ဘဲနေသေနေတဲ့ကြောက်တုံးကြီးလိုမသားကြီးလိုမလုပ်မရှင်းနဲ့ငြိမ်းချမ်းပြီးတော့ဘေယောဂါတွေဘလောက်တက်တက်ငြိမ်းချမ်းပြီးတော့နေကိုခုနေ့ကရွှေဘုမာတရားတော်ဟောတယ်တခါကြီးကသူ့ရောက်ခမကြီးသေးတာဆရာဝန်ခေါ်ပြဆရာဝန်ကမင်းသေနေပဲဘာခေါ်လို့တာလဲဆိုသေတာမှဟုတ်ရဲ့လားလို့မေးတာခေါ်ဆက်ခိုင်းခေါ်စစ်ခိုင်းတာတကယ်တမ်းဆိုရင်ဟိုပေါ့တရားမှာကလိမ့်ပြန်អော်ហិပြီးတော့နှာခေါင်းនេះប្រ ዛ တရားသူ့រីကြပြီးတော့អော်ហិပြီးတော့တရားမှာအဲ့လိုမသေးပဲနဲ့ဘာသေးမှလည်းမထွက်ငြိမ်သက်နေတော့သေတာမှဟွဲလာသူသေတာလဲအသက်ထွက်ပုံထွက်နေပြူလူပြဲတဲ့လည်းမတွေ့ရတော့သေတာမှဟွဲလာမျောများနေလာလို့ဆရာအောင်သွားခေါ်တော့မဟုတ်ဘူးသေသွားပြီအဲ့ဒါတရားစခန်းတပွဲကျင်တာလားနော်အဲ့ဒါမျိုးဦးဇင်းတို့သတင်းကြားတော့ဝမ်းသာပါလေသေတော့မှအော်ဟဲ့ငြင်းယူပြီးတော့ပုတ်ပွားနေလို့ကတော့ဇော်ဒီပဲသွားပြီတသက်လုံးစိန်ခံပြီးတော့နေသမျှနော်တနေ့တနေ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နဲ့နေတာနောက်တော့ဘာမှမဟုတ်ဘူးငါမနဲ့ဆိုရဲတွေ့ရည်သေးကန်ကြီးကြတော့ဘာမှမဟုတ်တော့ဘူးဘဝရဲ့အဓိပ္ပာယ်ဟာအရှုံးပြသွားပြီအနှုတ်ပြသွားပြီအမျက်မထွက်သွားဘူးဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲအာနာရှိရှိခုနလိုအဘိဓါဒေါမနတာဆိုတဲ့ဒုက္ခရောက်နေတွေ့တဲ့တိမခန်ကြီးနဲ့ဒေါသတက်တာရောက်ပြုပြင်လို့တဲ့လောဘအဲ့ဒီနှစ်ခုတန်တန်ကြီးရှိတော့တရားဓမ္မတွေသပိတ်တော့နေတယ်ပုတ်သွားလေဆိုရင်တော့အောက်ရောက်သွားပြီတော့တွက်လိုက်တယ်ဟုတ်ပြီလားအေးအဲ့တော့တရားဓမ္မပေါင်းအလူရှင်မိသားစုပေါင်းရင်းနှီးပြီ
ကိုအလို့ရှင်ရဲ့မိတ်ဆွေတွေဆိုတော့သူတို့ကလည်းမေးစမ်းကြည့်ပါဒီတရားကျင့်တာဘယ်လိုလဲဘယ်လိုအကျိုးထူးရှိလဲဘယ်လိုမိမိတို့တဲ့စိတ်ချမ်းသာမှုရှိလဲဆိုတာသိရင်စုံစမ်းပါမိမိဘဝနောက်ဆုံးအချိန်နောက်ဆုံးနေရာမှာဝမ်းမြောက်ဝမ်းသာနဲ့သေမင်းကိုရင်ဆိုင်နိုင်ဖို့ရယ်သေပြီးတဲ့အခါမကောင်းတဲ့ဘဝရောက်ဖို့အတွက်ငါ့အတွက်ဒီချမ်းသာရာရဖို့စီးပွားမဖြစ်မနေရကုန်တကယ်ရှာရမယ်ဆိုတာကိုတတိထားအောင်မိပြီးမသေးခင်ကြင့်နိုင်ကြံနိုင်အားထုတ်နိုင်ကြသည်ဖြစ်၏အလုရှင်များနဲ့တကားပြည်သက်ပေါင်းသူတော်ကောင်းတို့သည်ဝိသကအနာတပင်ကဲ့သို့အပေလေးပါးကိုဂယုမဆိုင်သေးခြင်းကိုပြုံးပြုံးလေးနဲ့နေပြီးတော့ပြုံးပြုံးလေးလေးနေတဲ့ဘဝကိုရောက်နိုင်တဲ့ဝိပဿနာတရားဒုက္ခဝေဒနာမှအဘိဇ္ဇာနဲ့ဒေါမနတာကိုတရင်ကဝိခံမနတမုတ်စီရခွာနိုင်တဲ့အကျင့်တွေကိုကြင့်နိုင်ကြံနိုင်အားထုတ်နိုင်ကြပြီးရင်အသင်္ကရတနိဗ္ဗာန်ရှိပြီမြတ်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ကဲရည်စချက်တော့တင်ငန်းကပ်ရည်တော့ဘုနာကြီးကဘယ်နာကြီးဟုတ်ဘာဖြစ်လဲစေကံရကပြန်ပြီးဆူတောင်းလူတန်းကြမယ်ဣဒံမိပုံညာအာတဝဲခယံဝဟံဟောတုဣဒံမိဒါနံနိဗ္ဗာနတ္တပစ္စယောဟောတုဘုရားတပည့်တော်တို့မိသားစုသည်တိုက်ခွဲမှတ်32သင်္ကဝိပဒနာဤသာအတွင်း၌တရားဝင်ယောဂီတို့အတွေ့ဈေကုသနိုင်ယံဈေကံဒါနကိုလူတန်းပါဤ
သင်္ကန်းနဲ့တကွနဝကမ္မသွမ်းအာဟာရတို့ကိုလည်းလူရန်ပါဤဤကောင်းမှုသည်ဘုရားတပည့်တော်တို့မိသားစုအားယနေ့မှစ၍နိဗ္ဗာန်မျက်မှောက်ပြုနိုင်သည့်တိုင်အောင်ဘဝတိုင်းဘဝတိုင်း၌စည်ရင်နှင့်ငရေကင်း၍လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာတိုင်အောင်အကျိုးပေးနိုင်ကြောင်းအထောက်ပံ့ကောင်းသည်စင်စစ်မသွေးဖြစ်ပါသည်တည်းတောင်းတဲ့ဆုနဲ့ပြည့်ပြည့်ဝရရှိကြပါစေဤကောင်းမှုအစစတို့ကို31ပုံ၌ကျင်လည်ကြက်စားနေထိုင်ကြကုန်သောလုံးစုံများစွာသတ္တဝါပေါင်းတို့အားဝမ်းမြောက်ဝမ်းသာအမြပေးဝေပါ၏အမြပေးဝေခြင်းကိုကြားနိုင်ကြ၍ဝမ်းမြောက်ဝမ်းသာသာဓုအနုမောဒနာခေါ်ဆုနိုင်ကြပါသည်ဂုံသတိကုသိုလ်အမြယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါဘုလိုသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါဘုလိုသာ